ဒီဗီရုပ်တံရဲ့စုံစမ်းဖော်ထုတ်မှုမှတ်တမ်းဇလန်းတွေကိုပြသနေတဲ့ရေစုံမြေစုံဇလန်းစီစဉ်ကနေပြီးတော့ကြိုဆိုပါရစေ။ဒီနေ့မှာတော့လေယာမြေတင်းဆက်မှုအကြောင်းမှတ်တမ်းဇလန်းရဲ့ပထမပိုင်းကိုပြသသွားမှာပါ။1988ခုနှစ်ကနေပြီးတော့2010ခုနှစ်အတွင်းစစ်ဆိုးရွားကလေယာမြေဧက3တန်းကျော်ကိုမူလပိုင်ရှင်တွေစီကနေပြီးတော့တင်းယူခဲ့တယ်လို့ NLD ပါတီကဆိုပါတယ်။ဧက5တန်းလောက်ထိရှိရလို့ခန့်မှန်းထားတာကြောင့်မွန်ပြည်နယ်ရဲ့အကျယ်ဝန်း2000လောက်ထိရှိနေတာကိုတွေ့ရပါတယ်။ကျမတို့ပြတ်သားသွားမှာကတော့အေယာဝတီတိုင်းဒေသကြီးအတွင်းမှာဖြစ်ပျက်ခဲ့တဲ့လေယာမြေတိမ်းဆက်မှုအကြောင်းပါ။ဒီဇလန်းကိုကျမတို့ DVB သတင်းဌာနကအချိန်3နှစ်လောက်ယူပြီးတော့စုံစမ်းမှတ်တမ်းရယူခဲ့ရတာပါ။လူဘဝတွေဖြတ်စည်းခံခဲ့ရပုံ၊မိသားစုဘဝတွေဝေးကွာခဲ့ရပုံ၊အာဏာပိုင်နဲ့တရားစီရင်ရေးစနစ်ကအပြစ်မဲ့တဲ့ပြည်သူတွေကိုမကာကွယ်ပေးဘဲငွေနဲ့အာဏာရှိသူတွေကိုသာဘလို့ကောက်ွယ်ပေးခဲ့တယ်လဲဆိုတာကိုရွှေနိုင်ငံကလယ်သမားများအကြောင်းဇလန်းကနေပြီးတော့ပြတ်တာသွားမှာပါဒီဇလန်းကတော့အေယာဝတီတိုင်းဒေသကြီးအေယာဝတီမြစ်ကမ်းတစ်ဘေးမှာနေထိုင်ကြသူတွေကိုဒုက္ခဆင်းရဲမှုတွေဖြစ်စေခဲ့တဲ့တနာညာတာမှုကင်းမဲ့တဲ့လေယာမြေတိမ်းဆက်မှုအကြောင်းဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကအဲ့ဒီဒေသမှာဗမာနဲ့ကရင်လူမျိုးတွေနေထိုင်ခဲ့ကြပါတယ်။မိယိုဖလားနှစ်ကိုယ်ွယ်ယုံကြည်မှုတွေရှိတဲ့သူတို့ဟာတငါလုပ်ငန်းနဲ့လေယာလုပ်ငန်းကိုလုပ်ကင်ကြပါတယ်။ငါများလည်းမြန်မြန်ဆက်ဆက်ရအောင်မားစွာဆောက်ရှောက်လုပ်ပေးပါဗျာ။အာရှနဲ့အရှိတောင်အာရှရိုးရာလေးပြိုင်ပွဲတွေအတွင်းနိုင်ငံကုန်ကိုဆောင်ခဲ့ကြတဲ့သူတို့ဟာဘဝရဲ့အချိန်တစ်ဝက်ကိုတော့ဒီပေါ်မှာပဲပုံဆုံးကြရပါမယ်။အေယာဝတီမြဝကျွန်းပေါ်ဒေသခွင်ပြိုးတိုးတက်ဖို့ပြောင်းလဲမှုတွေလုပ်ရမယ်ဆိုပြီးစစ်ဆိုရကပြီးခဲ့တဲ့25နှစ်လောက်မှာဆုံးဖြတ်ချက်ချမှတ်ခဲ့ပါတယ်။ဒေသဝန်ကပုံမှန်ရေးစီစဉ်ပေးကြည့်ရအောင်။ဟောကွာ။ပုဒ်တော်ကပုဒ်တော်ဆက်။လေယူကတန်းပေါ်လို့ရတယ်။အဖို့လို့တို့ဆိုကြတာဒီကြီးအောင်ကနေနေတယ်။လေယူဟောလား။ဒီတကားကြီးဆောက်။ကျောင်းဒီတကားကြီးဆောက်ပြီးရေနုံရောင်းပြီးဟောဟောပြီးတော့အဲ့မှာမိုးသွားနေမှာဆက်ပြီးအဲ့လိုတာကြီးတွေတူးတဲ့အခါကျတော့နိုင်ငံတော်ကဘာတွေပြောတယ်လဲဆိုတော့နိုင်ငံတော်အကြီးအကဲတွေကမင်းတို့ဒီမြို့ဝကျွန်းပေါ်တွေကိုရေတိမ်ရောဒီအကြီးတွေတာတူးတာဒါကြီးရေတိမ်သွားလို့ရှိရင်မင်းတို့ဒီလေယာဉ်ကြီးတွေတိုးချဲ့လှုပ်ရှားလို့ရအောင်နိုင်ငံတော်အကြီးအကဲကြီးတွေကတိလင်းပြောပါတယ်စစ်ဆိုးရကတာတွေဖောက်တဲ့နေရာမှာဒေသခံပြည်သူတွေရဲ့လှုပ်အားကိုအခမဲ့တုံးချပြီးအဓမ္မခိုင်းစေခဲ့ပါတယ်စစ်တပ်ကတော့အခုကိစ္စကိုလှုပ်အားပေးဆိုတဲ့စကလုံးလေးပဲတုံးခဲ့တာပါအဲ့ဒီမှာကျွန်တော်တို့တွားပြီးတော့ကျွန်တော်မိသားစုပေါ့လေကျွန်တော်အကိုတွေလည်းလှုပ်ရပါတယ်ဒါနေဆောင်ကလည်းလှလှုပ်ရပါတယ်ဟုတ်လားသူဥမာအလွတ်တဲ့တော့မရှိပါဘူးဟုတ်ကဲ့ပါလှုပ်ရပါတယ်ဒါဖို့ရပါတယ်လွန်ခဲ့တဲ့20ကျော်ကဖြစ်ပျက်ခဲ့တဲ့ထောင်နဲ့ချီတဲ့လှုပ်အားပေးသူတွေထဲမှာဥကျော်ဝင်းလည်းပါဝင်ခဲ့ပါတယ်သူဟာလေသမားတစ်ယောက်ပါဒါပေမဲ့လို့လေတာတူးဖို့ခိုင်းစေတာကိုတော့မငင်းဆန်နိုင်ခဲ့ပါဘူး။တာပေါ်မှာတက်ပြီးတော့နောက်ပိုင်းအုပ်ချုပ်တာကဘူကြီးအောင်မြကျော်။ဘူကြီးအောင်မြကျော်ကဟိုကမိုက်နဲ့လှမ်းခေါ်တယ်ဆိုရင်ကျွန်တော်တို့မှသွားအချိန်ပြည့်ဘယ်အချိန်ပြည့်ပြေးဆင်းရတာပဲ။ခြေစင်း104ပြည့်အားလုံး104ပြည့်ခွာထားတယ်။104ပြည့်မြောင်းကနေကျွန်တော်တို့တူးတဲ့အခါမှာတူးတင်ရတဲ့အခါမှာ9မိနစ်အချိန်နားချိန်ရပါတယ်။အေးစားဖို့နေရည်ဆိုတာတော့ထိုက်မပြောတော့ပါဘူး။ကျွန်တော်တို့ကျမ်းမာရေးနဲ့ဖြစ်နေတာတောင်မှဒီကိုယ်ဓာတ်မလွတ်ပါဘူး။တဲ့ပေါင်းတော်တော်များများလဲဟိုသတိခံတဲ့ပုံစံမျိုးပေါ့လေဆုံးရှုံးပါတယ်ပို့ထိတဲ့လူတွေဝန်သွားတဲ့လူတွေအဲ့ချိန်မှာဆိုရေကောင်းရေတန်းလည်းမရှိဘူးမရှိတဲ့အတွက်အဲ့ဒီမှာကြမ်းမရေမကောင်းလို့အသက်ဆုံးရှုံးရတယ်လည်းရှိပါတယ်ကျွန်တော်တို့မွန်ပြည်နေရလာတဲ့ပုံကူတွေလဲအဲ့မှာသေဆုံးသွားပြီးတော့တာတဲ့ကိုဒီဘဲထက်မြုပ်ကပါတယ်ဟိုကုနာပြောဆိုကျင်းတို့ဘာတို့နာဒီလိုနေရာတွေမတူးနေတော့ပါဘူးမတူးနိုင်တော့ပါဘူးဒီမှာဖို့လက်စရှိတဲ့ဒါအောက်ပဲဝင်သွားတာတွေလည်းခလေးလူကြီးတော်တော်များများလက်ရှိခဲ့မှာပါတာတူးရင်တေဆုံးခဲ့ရသူတွေကတော့မရေအတွက်နိုင်ပါဘူးဘသူကမှဒီရေအတွက်ကိုမှတ်တမ်းရယူနိုင်ခဲ့တာမရှိပါဘူး1994ခုနှစ်အရောက်မှာတော့အေယာဝတီမြို့ဝကျွန်းပေါ်ရဲ့နေရာအတော်များများဟာ
တာတွေရင်းနဲ့ကွင်းတွေနဲ့မြောင်းတွေအပြည့်ဖြစ်ခဲ့ရပါပြီ။ဒါပေမဲ့မမျောလင့်မဲကန်ဆိုးမိုးမောင်ကြမှုကိုရွာသားတွေကြုံတွေ့ခဲ့ရပါတယ်။အဲ့လိုတူးပြီးတဲ့အခါလည်းကြာရောကျွန်တော်တို့မြင်ရတွေ့ရတဲ့တွေ့ကြုံလေးတစ်ခုကဘယ်လိုလဲဆိုတော့ကုမ္ပဏီတွေဝင်လာပါတယ်။ကုမ္ပဏီတွေဝင်လာပြီးကုမ္ပဏီကဘာမှမပြောမဆိုဘဲနဲ့ဟိုအေက1000တို့အေက2000တို့အေက1500တို့တခါလေအဲ့လိုတိမ့်စဲတာအဲ့လိုတွေတိမ့်လဲတိမ့်ရောကျွန်တော်တို့မှလှုပ်ရှားစရာမရှိတော့အစ်စ်ဖော်ထုတ်ထားတဲ့လဲမြေတွေခွဲဝေပြီးချိန်မှာတော့လဲသမားတွေမောင်းထုတ်ခံခဲ့ရပါတယ်အစိုးရစစ်တပ်နဲ့ပုဂ္ဂလိကလုပ်ငန်းရှင်တွေကဒီလဲမြေတွေရဲ့ပိုင်ရှင်အစ်စ်တွေဖြစ်လာပါတော့တယ်ဟိုဝင်းမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးစိန်ဝင်းဟာပထမအကြိမ်ပြည်ထောင်စုလွှတ်တော်ရဲ့လေယာမြေနဲ့အခြားမြေများတင်ဆက်ခံရမှုများကြောင့်ပြည်သူများမျက်နှာမှုမရှိစေရေးအတွက်စုံစမ်းရေးကော်မရှင်အဖွဲ့ဝင်အေရဝတီတိုင်းဒေသကြီးအဖွဲ့နှစ်ကဖြစ်ပါတယ်။မအူဝင်းမြို့နယ်မှာဖြစ်ပျက်ခဲ့တဲ့အာဏာပိုင်တွေရဲ့လေယာမြေခွဲဝေမှုအကြောင်းကိုလွန်ခဲ့တဲ့3နှစ်ကလေးကစားပြီးစုံစမ်းဖော်ထုတ်မှုပြုလုပ်ခဲ့သူလည်းဖြစ်ပါတယ်။လူပြည်မျိုးနယ်မှာမတရားသိမ်းစီးခံဒီရေသိဥတည်နဲ့မညီညွတ်ပဲမတရားသိမ်းစီးခံတဲ့လေယာမြေဧကစုစုပေါင်း5000လောက်ရှိပါတယ်အဲဒီ5000မှာကုမ္ပဏီသိမ်းတာတွေလည်းကုမ္ပဏီသိမ်းတာပါတယ်ဌာနအဖွဲ့အစည်းတွေပါတယ်နောက်တိုင်ရင်တပ်ဖွဲ့တွေပါတယ်ဌာနဘောင်းချုပ်ပါတယ်ပုဂ္ဂလိကတွေပါတယ်နောက်ဒီအိရှာမတ်ကုန်ပုဂ္ဂလိကတွေလည်းပါတယ်စုစုပေါင်းဧကက28000လောက်ဟာဒီကုမ္ပဏီသိန်းတာ28000ပါအဲ့ဒီကုမ္ပဏီသိန်းတဲ့အထဲမှာကုမ္ပဏီတွေကကုမ္ပဏီထဲမှာဒီခုဖြစ်တဲ့မလေးတို့အရေးခင်းကိစ္စဟာဒါအော့ချက်ဒါကုမ္ပဏီပေါ့ပိုင်ရှင်ရတာဒေါက်တာမြင့်စိန်ပေါ့နော်သူကယူထားတာကတော့အဲဒီမှာ2950ရေအခုဒီဘက်က1100လောက်အားဖြင့်နည်းနည်းများပါလာပြီလားလို့ကျွန်တော်တို့ထင်တဲ့အချိန်မှာဦးမြင့်စိန်အဲ့ဝင်လာတဲ့အချိန်မှာတိတ်တော့မပါသေးပါဘူးခင်ဗျအဲ့အချိန်မှာတော့ကျွန်တော်တို့ကြေးရတရွာကိုဘဏ္ဍာရေးကဆိုပြီးတော့လူတယောက်ကိုဆက်လန်းဘဏ္ဍကွက်ကြတယ်ဆိုပြီးတော့အဲ့လိုပုံစံမျိုးနဲ့သွားလုခဲ့ရပါတယ်ဘာလို့ဝါကမှလည်းမပေးပါဘူးဘာလို့ဝါကမှလည်းကျွန်တော်တို့မရခဲ့ပါဘူးယူလဲမယူခဲ့ရပါဘူးမာမာလည်းသူ့ကိုလည်းတင်းတင်းလည်းမကြည့်ရဲပါဘူးပြောလည်းမပြောရဲပါဘူးပြောလို့ရှိရင်ချိန်ချင်းညောင်းသွားမယ်လို့ပြောပါတယ်ဒေါက်တာမြင့်စိန်ဟာဒီဇလန်းရဲ့အဓိကဇက်ကောင်တွေထဲကတယောက်ပါသူ့ရဲ့အော့ချက်ကုမ္ပဏီဟာမအူပင်မြို့နယ်အတွင်းကဧကထောင်နဲ့ချီတဲ့လေယာဉ်မြေတွေကိုပိုင်ဆိုင်ထားပါတယ်သူနဲ့တွေ့ဆုံဖို့ DVB အဖွဲ့ကချိန်ဆထားပါတယ်ဒီက1000ကိုကျွန်တော်ဒီမှာစပြီးတော့စိုက်ပါစိုက်တဲ့ခါကျတော့94ကစစိုက်တဲ့အချိန်မှာဒီမှာဘလူးမမရှိဘူးတော်တော်လောက်ရတယ်ပြင်ပန်းနေဒါပေမဲ့လို့1998ခုနှစ်အော်တိုဘာလ22ရက်နေ့မှာဒီအကြီးပြီးတော့ဒီအဲ့ဟိုကနိုင်ငံတော်အကြီးအကဲတရားကြီးပြီးတော့ဆိုအဲ့ဒီအချိန်မှာသူတို့လာမေးတဲ့ခါကျပြောတော့ရင်းနှီးကွင်းကိုဒီလိုလှုပ်လို့ရှိရင်ဘယ်လိုအခြေအနေရှိလဲဆိုတော့တေးသေးချာချာဒီဇိုင်းမတ်မတ်လုပ်မယ်ဆိုလို့ရှိရင်ဒါကကောင်းပါတယ်ဆိုပြီးကျွန်တော်ရှင်းပြလိုက်တယ်ဒေါက်တာမြင့်စိန်ဟာဒီလေယာမြေတွေကိုတိုင်းကောင်စီကနေငွေပေးပြီးဝယ်ယူခဲ့ရတာမဟုတ်ပါဘူးအလှငွေသာထည့်ခဲ့ရတာပါ1994-95ခုနှစ်မှာကျွန်တော်တေးကောင်5000လုံး350လှူရတာဒါလှူတာဘုရုံညွတ်တင်လက်ထက်မှာတိုင်းမှုကိုတိုင်းရံမုံငွေတွေကျွန်တော်လှူတာအဲ့ဒီလိုလှူတာကျွန်တော်တယောက်1996ခုနှစ်ကတည်းကအော့ချက်ကုမ္ပဏီရဲ့ပိုင်ဆိုင်မှုဟာဧက4000နီးပါးဖြစ်နေပါပြီဒါပေမဲ့လို့လေဒေါက်တာမြင့်စိန်ကအဲ့ဒီထက်ပိုလိုချင်တာကြောင့်မက်လက်တိုကျေးရွာအုပ်စုမှာရှိတဲ့ဧက1000ကိုသုံးဆွဲနိုင်ဖို့ရှောက်ခဲ့တာပါ1998ခုနှစ်ကအကြောင်းကိုသူပြန်ပြောပြခဲ့တာပါအဲ့ဘက်လည်း950ဆိုတာဘာကြောင့်လဲဆိုတော့ဧက9000ပြည့်မှဆန် export လုံးဝရှိတယ်ဆိုတော့မူလရရှိတယ်အဲ့ခေတ်က96-99ဆိုတာကတော့သူမြေလုတ်ကန်ခွင့်စာယူပြီးတော့ဆိုပြီးတော့တိုင်းအကြံပြုကောင်စီလက်ထက်ကနေရောမြေကိုတောင်းပါပေါ့ရှောက်ထားတယ်ရှောက်ထားပြီးသူရယူလာတာပေါ့ဒါကတော့အမှန်ပါတယ်ဒီဘုံတော့တကယ်လုတ်ကန်တော့အဲ့နှစ်ဒီမှာတော့သူမလုတ်ခဲ့ဘူးပေါ့မလက်တိုမှာရှိတဲ့လဲမြေအများစုဟာလဲသမားတွေအသုံးပြုခဲ့တာကြပါပြီသူတို့ဘဝတိုးတက်ဖို့လို့ဆိုခဲ့တာကြောင့်လေသမားတွေဟာယင်းဤပေးဆက်မှုတွေပြုလုပ်ခဲ့ကြပါတယ်။အော့ချက်ကုမ္ပဏီရရှိခဲ့တဲ့ဧက1000ထဲကအချို့ကတော့တာပေါင်းတွေမဖို့ခင်ကတည်းကလဲမြေတွေဖြစ်နေပါပြီ။လဲလုတ်ချင်တဲ့ဇုံးနဲ့ပေါ့နော်။ကို့မှာလည်းလဲလည်းမရှိတဲ့ခါကျတော့အဲ့တော်ရိုက်မြက်မဲကြီးကိုရှင်းလင်းပြီးတော့လဲလုတ်စားတာကျွန်တော်မှလဲစေဧကပေါ့နော်။စေဧကလုတ်ကသလုတ်စားကလုတ်ကင်စားတဲ့အချိန်ခါမှာကျွန်တော်ဘဝကတော့အဲ့ဒီအချိန်တော့တော့တခင်ပေါ့ဗျာ။တခင်ဆိုတော့လည်းဘယ်လိုလဲဆိုတော့သူများတွေခေါ်ခိုင်းလို့ရတာပေါ့။အဲ့ဒီအချိန်မှာလှုပ်ရှားကြိုင်ဆိုင်တန်လန်းနဲ့1996ခုနှစ်မှာ
ดอกดอมิสิงอ่ะตะเปียตะแจ้มมาไม่ไปแก่ไปแม้รู้แลตรุโป่ายเลยสุบิดีแลเมรี่บ่จောက်ต่ายเมรี่ลาไส้แค่จ๋าบาเดอคนปีซาปောက်ท้าเดอฉุแลเมรี่ရှိไปแม้รู้แลอะญาสุก็တော့ตาวินเจซบ้าเป้ตื่นหยามมาหมออควนปีซาไม่ผောက်แค่จ๋าบาวูถ้าจ่องแลแลตะมาฤอะแค่จုံตุ่ยแก่จ๋ายาล่ะบาประมาณเลสิ 10000ကစငါးကရှိတယ်လို့ကဘုမောင်ငါးကလောက်ပဲပြတာဖောင်းထောင်းကျန်တဲ့စိတ်ကမခေါ့မခေါ့တော့သူတို့ဖျက်လဲဖျက်လိုက်တော့ဒီစိတ်ကသူတို့တင်ရတယ်ပေါ့ပါတော့မှန်အောက်ချီမှကြတော့တောင်းကွာဒီစိတ်ကတကယ်လောက်ဘာတွေပဲဖြစ်ဖြစ်ဒီလဲမြေတွေကိုတော့အောက်ချက်ကုမ္ပဏီအတွက်ခြာပေးခဲ့ပါတယ်လေယာစိုက်ပျိုးရေးဝင်ကြီးဌာနကလည်းလဲသမားတွေကိုအကာအကွယ်မပေးခဲ့ပါဘူးမလို့သူအစုအမိနဲ့ချေဒီကန
မြေပြင်ပေါ်မှာစိုက်ပျိုးနေတော့လဲဒီပေါ်မှာဆင်းရင်တည်ရွယ်ပြုမှတ်တမ်းခြေရွာဖွဲ့စည်းပေါ်မှာမဝင်တော့ကျွန်တော်တို့ဝန်ထမ်းနေရှိလဲမရောက်တာလဲပါတော့ဒါပေမဲ့ဒေါက်တာမြင့်စင်ကမလက်တော်မှာရှိတဲ့သူ့ရဲ့ဧကတထောင်လဲမြေပေါ်မှာဘာမှမလုပ်ကင်ခဲ့ပါဘူးဒီတော့ရွာသားတွေဟာသူတို့ရဲ့လဲမြေတွေပေါ်မှာပဲဆက်လက်လုပ်ကင်ခဲ့ကြပါတယ်2003ခုနှစ်အရောက်မှာတော့ဒေါက်တာမြင့်စင်ကသူ့စီးပွားရေးနဲ့ပတ်သက်ပြီးအပြောင်းလဲလုပ်ဖို့ဆုံးဖြတ်လိုက်ပါတော့တယ်ရောက်လာကျွန်တော်စဘာဆက်ဆိုင်တော့ကျွန်တော်ရှုံးနေတယ်ဒါကြောင့်မလို့ကျွန်တော်ငါးဘွေးကတူးဝင်ပြီးပါဆိုပြီးရှောက်လိုက်တဲ့ခါကျတော့ခရင်ကကျွန်တော်စီကို2003ခုနှစ်ဇန်နဝါရီလ29ရက်နေ့မှာကျွန်တော်အမိန့်သာပေးတယ်ခင်ဗျားတူးလို့ရပြီဒေါက်တာမြင့်စင်တူးလို့ရပြီလို့ပြောတာငါးကန်အသစ်ဆောက်ဖို့ဧက950ကိုဒေါက်တာမြင့်စင်ကလိုအပ်လာပါတယ်ဒါကြောင့်ဧက950အတွင်းမှာရှိနေတဲ့လယ်သမားတွေကိုအော့ချက်ကုမ္ပဏီပိုင်းကျန်ဧက450ထဲမှာအသုံးပြုခွင့်ပေးခဲ့ပါတယ်ကျော်မင်းရဲ့မင်းတင်ရဲ့နောက်တခါအဲဦးကျော်ဝင်းရဲ့နောက်တခါဥစိန်ကျော်ရဲ့ဥသိန်းတို့ရဲ့၅ယောက်ကပြည်သာပေါက်ပြီးတော့အဲ့ဒီမှာစိုက်ထားတယ်စိုက်ထားတယ်ကြံတဲ့လူတွေကပြည်သာလည်းမရှိဘာမှမရှိကျွန်တော်လာပြီးတော့ဒီမှာကန်တူးမယ်ဆိုလို့နေရာဥထားတယ်အဲ့ဥထားတဲ့လူတွေကိုလည်းကျွန်တော်အကုန်ပေးလိုက်တယ်ဒီလူတွေကိုကြတော့ကျွန်တော်ဝယ်လိုက်တာ950တဲ့မှာပြောတဲ့ပြည်သာပေါက်ထားဆိုလို့၅ယောက်စီကဝယ်လိုက်တာဝယ်တယ်ဝယ်တဲ့စာချုပ်ကျွန်တော်ပြတယ်ဒေါက်တာမြင့်စင်ကပြည်သာပေါက်ထားတဲ့လေသမား၅ယောက်စီကနေဝယ်ယူခဲ့တာလို့ဆိုပါရယ်အဲ့ဒီ9ယောက်ထဲက1ယောက်ဖြစ်တဲ့ဦးကျော်ဝင်းကတော့ဒီပြောဆိုချက်ကမဟုတ်ဘူးလို့ဆိုပါရယ်ဘယ်တော့မှလည်းမပေးခဲ့ပါဘူးပေးခဲ့တဲ့ဆိုတဲ့အချိန်တစ်ချိန်တော့ရှိပါတယ်အဲ့ဒါဘလောက်ပေးခဲ့လဲတော့ကျွန်တော်တို့ဦးမြင့်စိန်ဘက်ကနေပြီးတော့မသိပါဘူးခင်ဗျာကျွန်တော်တို့လက်ထဲကိုရောက်တာတော့ကျွန်တော်လည်းဆက်နေဧကပြည်သာပေါက်ဧက22ဧကရှိတဲ့အနက်ကဆက်နေဧကပြည်သာပေါက်ရှိတဲ့အနက်မှာကတော့အဲ့ဒါကျွန်တော်ကို 36,000 ပေးပါတယ်ကျွန်တော်စီကို 9,000 နဲ့ 3,000 ပေးတော့ကျွန်တော်တွက်လိုက်တာတော့ 36,000 ရတယ်6,000ရတယ်အဲ့ဒါကိုကျွန်တော်မယူဘူးလို့ကျွန်တော်တို့ကြေးရွာလူကြီးကိုကျွန်တော်ပြောတယ်ပြောတဲ့အချိန်မှာဘာပြောလဲဆိုတော့ပြောတဲ့စကားလေးတစ်ခုကိုလည်းအားလုံးသိစေချင်ပါတယ်ခင်ဗျာမယူလို့ရှင်ရင်အာနာဖီဇန်နာပဲအဲ့တော့ကျွန်တော်ကိုဘယ်လိုပြောလဲထပ်ပြောလဲဆိုတော့အဲ့ဒါလေပေးရောတာမဟုတ်ဘူးမျက်ခုတ်ခရှင်လွင်ခုတ်ထွင်ထားတဲ့အခပေးတာဆိုပြီးတော့ပေးခဲ့ပါတယ်အဲ့ဒါနဲ့ကျွန်တော်လဲအဲ့ငွေ 9,000 နဲ့ 3,000 ကိုတော့ယူထားမိပါတယ်ခင်ဗျာဦးကျော်ဝင်းဟာခုတ်ထွင်ရှင်းလင်းကားလို့ဆိုတဲ့ငွေကြေးအနှဲငယ်ကိုရရှိခဲ့ပါတယ်ကြံလေသမားအများစုကတော့ဘာမှကိုမရရှိခဲ့ပါဘူးဧကစင်းရာကျွန်တော်တို့က၄ဧကပဲလောလောဆယ်ဖောက်ထားနိုင်ပါတယ်သူရင်းနေချိန်ထိကျွန်တော်တို့လေယာမြေဆိုတာကျွန်တော်တို့ရော်ကြီးဆိုတာလည်းကျွန်တော်တို့မှမရှိခဲ့ဘူးလေသမားတွေဒုက္ခရောက်ပြီးတော့အခုတော့လေရာတွေပြက်စီးပြီးတော့သခင်ဘောကနေပြီးတော့ကျုံဘောကရောက်ခဲ့တဲ့လူတွေလည်းတော်တော်များများရှိကြပါတယ်ဒါပေမဲ့အခုသူငွေရောကြီးတွေရောတယ်ဆိုတဲ့ပတ်သက်ပြီးကျွန်တော်တို့လည်းမသိလည်းမသိရပါဘူးကျွန်တော်တို့လည်းမယူလည်းမယူရပါဘူး73နှစ်လုံးလုံးတိုင်တိုင်ကိုကျွန်တော်ဘောကအခုကျုံဖြစ်နေကျွန်တော်တနေ့စားကျုံဖြစ်နေကျွန်တော်လိုက်လုံနေရတယ်အဲ့ဒါတွေကိုဆုံးသွားတဲ့အခြေအနေစပြီးတော့ကျွန်တော်မှအဲ့ဘောကမျိုးတွေရောက်ခဲ့ရပါအော့ချက်ကုမ္ပဏီဟာ2004ခုနှစ်ကနေ2006ခုနှစ်အတွင်းမြောင်းတွေတူးပြီးကံမောင်ကိုတိဆောက်ခဲ့ပါတယ်။ဒီအချိန်မှာတော့ဦးကျော်ဝင်းဟာသူ့ရဲ့လယ်မြေပေါ်ကနေထွက်ခွာပေးခဲ့ရပါတော့တယ်။နွားလေးကိုပြန်ထုတ်တဲ့အချိန်မှာတော့ကျွန်တော်ရင်ထဲကညက်ရည်ကြက်ခဲ့ဘူးပါတယ်။
အဲ့ဒါဘာဖြစ်လို့မျက်ရည်ကျတာလဲလို့မေးလို့ရှိရင်ဆက်နဲ့တူသွားတဲ့မြောင်ကြီးပေါ့ဗျာနှောကဘလို့မှတက်လို့မရဘူးကျွန်တော်ကလေးလေးတွေနဲ့ဒီလိုပဲဘောကဆွဲတဲ့လူကဆွဲဂျိုကဆွဲတဲ့လူကဆွဲနဲ့ရွက်ကဆွဲတဲ့လူကဆွဲအောက်ကကျွန်တော်ကတော့လူကြီးဆိုတော့အောက်ကနေပွေ့ပွဲ့တွန့်တက်နေရတယ်နှော6កောင်ဆိုတော့တော်တော်လေးဒုက္ခရောက်တယ်အဲ့ဒီမှာတက်နိုင်တဲ့နှောက3កောင်တော့မပါပါဘူးခင်ဗျနှောကြီးကြီးမားမားတွေကတော့ခုံခွက်တဲ့နှောလေးတွေကြတော့မတက်နိုင်တော့ပါဘူးကျွန်တော်အဲ့ဒါကြောင့်ရင်ထဲမှာမချိပါဘူးတနေ့မှဒါပေမဲ့သို့တော့သူတို့ကအဖွဲ့အစည်းအားလုံးကနေပြီးတော့လုံနေကြတဲ့အလုပ်ဆိုတော့ကျွန်တော်တို့ကဘာမှမတက်နိုင်ဘူးလေမကန်ဆောက်ပြီးချိန်မှာတော့ဒေသခံငါးဖန်းသမားတွေဟာအခြေအနေအစ်တစ်ခုနဲ့ရင်ဆိုင်ခဲ့ရပါတော့တယ်။စတော့ကျွန်တော်တို့ဒေသမှာဒီလိုမြောင်းနေချောင်းနေဆိုတာမရှိဘူး။မရှိဘူးဆိုတာကျွန်တော်တို့ကဒီလိုအင်းနဲ့ညီပဲတတ်ရှိတယ်။ဒီအဲအင်းနဲ့ညီထဲမှာပြောမယ်ဆိုလို့ရင်ဗလာချင်းကြီးပေါ့အဲဗလာချင်းကြီးထဲမှာရှာစားရတယ်။အခုသူတို့ကုမ္ပဏီတွေဝင်လာတဲ့ခါကျတော့အဲ့လိုမြောင်းနေပေါ်လာတယ်။မြောင်းနေပေါ်လာတဲ့ခါကျတော့ကျွန်တော်တို့ဒီမြောင်းနေတဲ့ကိုကျွန်တော်တို့ဒေသခံတွေမဝင်ခွင့်မရှိဘူး။ရှာစားပိုင်ခွင့်လည်းမရှိဘူး။သူတို့ကငါလုပ်ငန်းတွေနဲ့ပေါင်းပြီးတော့ကျွန်တော်တို့ဒေတာပြောမယ်ဆိုလို့ဒနာရှင်တွေပတ်စံရှိတဲ့လူတွေကဒီအရည်ပြန်ရောင်းစားတာပေါ့အဲ့ဒါသူတို့နဲ့ဘူးပေါင်းပြီးတော့လုပ်ပြီးတော့ရောင်းစားလိုက်တဲ့ခါကျတော့ကျွန်တော်တို့ဒေတာလူတွေကဒီမြောင်းတွေကသူတို့ကငါလုပ်ငန်းတွေရောင်းစားလိုက်တာတော့ပြောမယ်ဆိုလို့ဘယ်လိုရောင်းစားလိုက်လဲမသိဘူးသူတို့ကရေရောဒီငါရောသူတို့ပိုင်နေဆိုပြီးကျွန်တော်တို့ဒေတာခံတွေလက်သမားတွေဒီမြောင်းတွေကရေယူဖို့ရေယူတဲ့ခါကျရင်သူတို့ကစက်တွေသိမ်းနေအဲ့ပန့်ဒီဒလချာလေးအဲ့ဒါဒီသိမ်းတယ်။ဘာလုပ်ငန်းဦးစီးဌာနရဲ့အဆိုအရဩချက်ကုမ္ပဏီဟာငားထုတ်လုပ်မှုမရှိသေးပါဘူး။ဒါပေမဲ့ဒေါက်တာမြင့်စင်ကတော့သူ့ငားကန်နဲ့တော်ရင်တလိပ်ဆန်တွေနဲ့ပတ်သက်ပြီးဂုံယူဝမ်းမြောက်နေပါတယ်။ဟုတ်။ဒါ20သားလောက်ရှိတယ်။ကျွန်တော်ကသူ့တို့မြက်ကျူးတာပေါ့။ဟောပိတ်တာ။အခုဒီကန်ကဒုတိယကန်1 2။အဲ့ရရပြီးတော့အခုတော့ကြာကြာရင်ကျွန်တော်ဘုန်းနေသွား။အဲ့တော့ဟိုအခုလောဆယ်ဖားလိုက်တာဒီကံဘယ်လောက်ကြာတယ်မကြာဘူးနိုင်ဝဲဆိုနိုင်ဝဲတော့ပ2006မှာပြီးတယ်2009မှာလက်နက်39အဲ sorry 230ခရံလုတ်ပိုင်ခွင့်ကျွန်တော်နဲ့ကျွန်တော်မျိုးသမီးညမြေနဲ့ကြာဒီထဲမှာပါတဲ့ဒေါ်လာမြင့်စင်ရဲ့သူ့ရဲ့ pamphlet ထဲမှာဒါကရဲ့ဂိုင်းနေနားတာတွေအားဘာရေးကြီးကို5ရေးကြီးကြီးပြတယ်ဟာကျွန်တော်ကြည့်တဲ့အိတ်က550မှာတော့လုံးလုံးမဟုတ်ပါဘူးဒီလူကဒါလူလိမ္မာပဲလို့ကျွန်တော်အဲ့လိုပဲပြောလို့တော့မှာကျွန်တော်ပြောခဲ့အော်ဒီကံတွေများပေါ်လာရင်ငါတို့အများဟိုအလုတ်လေးများခေါ်မလားအလုတ်လေးခေါ်ရင်တော့ငါတို့ဒီရွာမှာပေကတ်နေလို့ရတယ်နော်ဒီရွာမှာပေကတ်နေပြီးတော့ဒီအလုတ်ကလေးကိုလုတ်လို့ရတယ်ဆိုတော့သူတို့ကလည်းမခေါ်ဘူးသူတို့ကအဲဆက်ကြီးတွေဘတ်ဖိုးကြီးနေနဲ့ရန်ရရားကြီးနေနဲ့တူးပြီးသူတို့ကပြစ်ထားခဲ့တာကျွန်တော်တို့မှလည်းစားဝတ်နေရေးတွေကတော်တော်လေးကိုအခြေရန်ဖြစ်လို့မြို့ကျွန်တော်တက်သွားတယ်မြမပြည်မှာပြောင်းလဲမှုတွေစတင်ဖြစ်ပေါ်ခဲ့ပါတယ်တမရအစ်စ်ဦးသိန်းစိန်ကလေယာဉ်လုပ်ငန်းဟာနိုင်ငံရဲ့အရေးကြီးဆုံးလုပ်ငန်းဖြစ်တယ်လို့ဆိုပါတယ်ဒီပြောင်းလဲမှုအစ်စ်ကအလုပ်သမားတွေလယ်သမားတွေရဲ့အတွေ့အမြင်တွေကိုစမ်းသစ်စေခဲ့ပါတယ်။မလက်တို့ရွာသားတွေဟာလည်းဒီအပြောင်းလဲကိုခံစားရပါတယ်။သူတို့တွေဟာအော့ချက်ကုမ္ပဏီရဲ့ဧကတထောင်လဲမြေသိမ်းယူမှုကိုအမျက်ဒေါသထွက်နေစေပါ။ဒီကိစ္စနဲ့ပတ်သက်ပြီးတခုခုလုပ်ဖို့2013ခုနှစ်ဖေဖော်ဝါရီလမှာသူတို့ဆုံးဖြတ်ချက်ချခဲ့ပါတယ်။အဲ့တော့မှာဒါသမီး900ရှိတယ်။အဲ့ဒါသမီးတွေကဲအမီလေးတပွဲလောက်ရှိလို့ရှင်ကျွန်တော်တို့ဒီတောသားတွေကိုရအောင်အဆင်ပြေတယ်အားကြောင့်မို့ဒီတောကြီးညက်မဲကြီးထားနေတဲ့ဒီ550ကန်ရင်းအောင်လို့အားကျွန်တော်တို့ကအရင်လို့ပဲကျွန်တော်ကသတ်မှတ်တယ်ပေါ့နော်အားကြောင့်မို့အရင်ဖြစ်နေလဲကျွန်တော်ကလဲရမီးဝင်တိုးယူတာပါရွာသား150လောက်ဟာအော့ချက်ကုမ္ပဏီပိုင်နဲ့တာပေါင်ပေါ်ကိုတက်ရောက်နေရယူကြပါတယ်သူတို့တွေဟာစပားဆိုင်နိုင်မှုဆိုတဲ့ရွေချက်နဲ့တာပေါင်ပတ်လည်နေရာအချို့ကိုချိုးဖျက်ပြီးကန်တဲ့ကရေတွေကိုဖောက်ချခဲ့ပါတယ်
တော့အော်ဒီမှာနေလို့လေရန်ကုန်မှာနေလို့လေအဆင်မပြေပြန်ဘူးဆိုပြီးတော့ကျွန်တော်ဒီနေ့ပဲကျွန်တော်အခုနှစ်လပိုင်းမှာကျွန်တော်ရောက်ခဲ့ပါတယ်ဒါကြီးကိုမြတ်တော်ကြီးကိုတွေးလိုက်တဲ့အခါကျတော့အော်သူတို့မလုပ်တော့ကျွန်တော်တို့လုပ်လို့ရမယ်လို့ကျွန်တော်တို့အောက်မေ့တယ်နိုင်ငံတော်ကလည်းဘာယူပြန်ထုတ်တာလဲဆိုတော့လဲလုတ်တဲ့လူမှလဲသမားလို့တွက်တယ်သူတို့မှလည်းပြန်ကြည့်လိုက်တဲ့အခါကျတော့လဲလဲမလုပ်ဘူးငါလဲမမွေးဘူးငါတို့လုပ်ရင်တော့ခွတ်လွန်တိုင်းအောင်မိပြီတော့ကျွန်တော်တို့အသက်မွေးကြောင်းအသက်မွေးဝင်ကြောင်းအတွက်ကြောင့်ကျွန်တော်တို့ကဒါယူကျွန်တော်တို့ကဟိုအင်တိုက်အားတိုင်းနဲ့ကျွန်တော်တို့လှုပ်ခဲ့မိဒီကိစ္စကိုအော့ချက်ကုမ္ပဏီကသက်ဆိုင်ရာကိုချက်ချင်းအကြောင်းကြားခဲ့ပါတယ်ရဲ့အနေငယ်ကြမှာတော့ခရိုင်အုပ်ချုပ်ရေးမှုနဲ့အထီးကရုံးဖြိုခွင်းနဲ့ရဲတပ်ဖွဲ့ကြီးရောက်လာပါတော့တယ်2023ခုနှစ်ဖေဖော်ဝါရီလ26ရက်နေ့မှာတော့ရွာသားတွေနဲ့အာဏာပိုင်တွေထိတ်တိုက်တွေ့ခဲ့ကြပါတယ်။ခရိုင်အုပ်ချုပ်ရေးမှုနဲ့ရဲတပ်ဖွဲ့ဝင်တွေကဒေါက်တာမြင့်စင်ရဲ့ငားကန်ပေါင်းပေါ်ရွာသားတွေတက်နေတဲ့ကိစ္စကိုရပ်တန့်ပစ်ဖို့ဆုံးဖြတ်ခဲ့ပါတယ်။မနေ့ပိုင်းမှာတော့အာဏာပိုင်တွေနဲ့ရွာသားတွေဟာရွာရဲ့စာတင်ကြောင်းမှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။ဒေသခံ NLD ပါတီဝင်ကိုမြင့်ဦးကတော့ရွာသားတွေဘက်ကနေတင်ပြတောင်းဆိုခဲ့ပါတယ်။လယ်သမားအများစုဟာသူတို့စင်ရဲတွေမှာစားဝတ်လေးမပြေလည်တာနေလို့ခွက်ခေါက်လှုပ်ရှားတာအဲဒီသိသိခဲ့တဲ့အချိန်ကအခုချိန်ကြီးကိုလှုပ်ရှားနေရဆုံးပါပဲမနေ့ကမင်းကြားတာညလှုပ်ရှားနေရတဲ့အချိန်တွေရှိပါတယ်။ဒါပေမဲ့အာဏာပိုင်တွေကတော့ဆုံးဖြတ်ချက်ချပြီးပါပြီ။ခရိုင်အုပ်ချုပ်ရေးမှူးဦးဟေးတောင်းကတော့ရွာသားတွေကိုကံမောင်ဘော်ကဆင်းပြီးအိမ်ပြန်ဖို့ဖြောင်းဖြားခဲ့ပါတယ်။ဥပဒေအရပိုင်ခင်ဗျားတို့ဒီလိုခင်ဗျားတို့ဒီလိုပတ်တည်တော့တော့ပတ်တည်ချင်တာကတော့ဒီရဓမ္မနဲ့တရားကြီးတော့ပုရိယာပတ်သူပိုင်တဲ့ဘောင်ပေါ်မှာခင်ဗျားတို့ဘူရောက်လို့ဝါရီကိုပဲကံမောင်ကြီးထိုးလေတက်ဆွဲတာလို့ပုရိယာကျွန်တော်ကဟုတ်ပြန်ပြုလို့နေဖြစ်ကျွန်တော်တို့ဟာတင်းရဲပေးထားရင်ဒီမာရီပြီးသွားမလားလို့စဉ်းစားပြီးဘူးလို့ဆိုနေကြအဲ့တော့လူဝင်းဖွဲ့တယ်မပြီးဘူးဒါကြောင့်ဒီကိစ္စကိုကျွန်တော်တို့ဟာကျွန်တော်တို့ဘက်ကဟန့်တော့ဒီနေရာမှာရက်မှာဖြစ်မရရင်တော်မီအနှက်ဖြစ်သွားရင်ကျွန်တော်တို့တရားပြတ်သွားကျွန်တော်တို့တရားဥပဒေစမှုကိုပြပြမခံနိုင်ဘူးအဲ့ဒီအစီအစဉ်တယောက်တိုင်းဒေသကြီးစင်ဖယ်စင်မြို့နယ်စင်ဒီဌာနဆိုင်ရာပုံပြီးတော့တော်တော်သူလည်းရောက်တော့140ကျော်ထုတ်ပုံမှန်144ဆိုတာဒေတာရင်းကြောက်ရောက်တဲ့အရေးပေါ်အခြေအနေမှာထုတ်ပြန်ရတာပါလူတွေကိုစစ်စစ်မေးမြန်းမှုမရှိဘဲအကြက်ဖက်ဖြိုခွင်းဖမ်းဆီးမှုတွေပြုလုပ်နိုင်ပါတယ်ပုံမှန်144ထုတ်ပြန်ထားတဲ့ဥစ္စာကိုကြေညာပေးပါမယ်ခင်ဗျာ။ကံမောင်မော်ကရွာသားတွေကတော့နောက်ဆုံးအဆုံးဖြတ်ကိုစောင့်နေကြတာပါ။သူတို့ထဲကအများစုကပုံမှန်144ဆိုတာကိုကြားတော့မကြားဘူးကြပါဘူး။ဒါပေမဲ့လည်းမကြခင်သူတို့အသိရတော့မှာပါ။တာမီးချက်များကိုထုတ်ပြန်ကျူးလွန်မှာကတည်ဆဲဥပဒေများအရပြင်းထန်စွာရယူခြင်းခံရမည်။အကြမ်းဖက်ခံရမယ့်အဖြစ်ရက်ကိုကာဝယ်နိုင်ဖို့အတွက်မလက်တိုကြီးရွာအုပ်ချုပ်ရေးမှူးဟာကိုမြင့်ဦးအပါအဝင်ဂျာနေနေကန်လူလေးယောက်ကိုနောက်ဆုံးအနေနဲ့ရွာသားတွေဘက်တွားရောက်ညှိနှိုင်းစေခဲ့ပါတယ်။ရွာသားတွေကိုအာဏာပိုင်တွေနဲ့တွဲဆုံဆွေးနွေးနိုင်ဖို့စစ်ဆက်ညှိနှိုင်းသူတွေကခေါ်ဆောင်ခဲ့ပါတယ်။ကိုမောင်စိုးကရွာသားတွေရဲ့ကိုယ်စားလှယ်ပါဒီမစ္စနောမာမအရမ်းမယ်ဒီမှာဗီဒီယိုရိုက်ထားတယ်ဗျာဒီမှာကဲကျွန်တော်ကဗီဒီယိုကိုကြည့်နေတယ်ကျွန်တော်ပြောပြမယ်ဒီရဲ့စကားတွေကိုဒီရဲမှုတို့ဒီအခါကဥက္ကရာကြီးတို့အခြားအခြားသောအရာရှိတွေကကျွန်တော်တို့ကစောင့်နေဆိုတာကျွန်တော်တို့ကစောင့်ပြီးသူတို့ကပြောင်းလဲမှုတွေတခုခုရှိကျွန်တော်ပြောကျွန်တော်တို့ကိုယ်တိုင်အရှေ့ကနေအသေးခံပြီးလုပ်မယ်ဟာအဲ့ဆိုလို့ရှိရင်ကျွန်တော်တို့ကိုယ်တိုင်အဲ့လိုမှပြောင်းလဲကျွန်တော်ကိုယ်တိုင်အေးဟုတ်ပြီဖြစ်ဖို့ကများတယ်ဗောနော်ကျွန်တော်အကုန်လုံးဝိုင်းပြီးတော့ကျွန်တော်ဖြစ်ဖို့ကတော့ကျွန်တော်ဝိုင်းညှိနေတော့ဟုတ်ပြီကျွန်တော်ကနေပြီးတော့ဖြစ်ပါတယ်လို့ပြောသွားပြီးသူကတော့မဖြစ်တာနော်အဲ့အကြောင်းအဲ့အကြောင်းပဲကျွန်တော်ဖြစ်အောင်တော့လိုရင်လိုက်ရပြအောင်ဟုတ်ပြီလိုက်ရဆိုရင်အဲ့တော့မဖြစ်လည်းမဘူးလေကျွန်တော်ကဖြစ်အောင်လုပ်မှာလုပ်ပါကျွန်တော်ပြောပြီကျွန်တော်ကဒါအားလုံးကြောက်ပြီမှာဒါတော့လုပ်ပါလုပ်ပါကျွန်တော်တို့ပြန်လုပ်ပါကျွန်တော်တို့ကမလုပ်ပါနဲ့ပုံမောင်စိုးနဲ့ညှိနှိုင်းသူတွေကံမောင်ပေါ်ပြန်သွားကြပါတယ်အာနာပိုင်တွေကဒီဖြစ်ရက်ကိုအဆုံးသက်ရက်တန့်ပစ်ချင်နေပါပြီဒါပေမဲ့လည်းရွာသားတွေကကံမောင်ပေါ်ကမစင်းပေးကြပါဘူးအာနာပိုင်တွေဘက်ကတော့သူတို့ဘာဆက်လုပ်ရမယ်ဆိုတာကိုသိကြပါတယ်ပရမတော်ကျွန်တော်တို့ကပရမတော်စစ်ဆက်ညီနေဆွေးနွေးပူပရမတော်ဝိပွေစစ်ဆက်ကိုဆွေးနွေးညီနေကြည့်ပါဒီအားလုံးညီတယ်ဗျာမင်းကရိုက်ပြီးအောက်ကလည်းမကြည့်မထနိုင်အောင်ရိုက်မယ်ရ
ကျန်လိုက်လို့ရှေ့တက်မယ်နောက်ကပါရဲရှေ့အောင်ရှေ့ကအဲ့လူဆွဲထုတ်ဒီဘက်ပို့မယ်ရောင်းနေချချမပြီးအဲ့ကိုလူကိုထိန်းတာအပြောတာသဘောပေါက်လားမသိဘူးဟုတ်တယ်မြန်မာနိုင်ငံရဲ့တက်ဖို့ရဲ့အင်အားနေအောင်နော်နော်အင်အားနေအောင်ကြည့်အင်အားနေအောင်နော်ဒုတ်တီဒိုင်းနေတယ်တနတ်တွေကန်ပြီးတော့စုညံပေါ်လို့ရောက်ပြီးချစ်တက်ရောကြောက်ပြီးတော့စီးပြီးမှပဲယူစားအဓိကချောက်ချက်ချောက်နဲ့ညညညမင်းနဲ့အနေငယ်ကြမှာတော့ရဲတပ်ဖွဲ့ဝင်တွေဟာအသင့်အနေထားဖြစ်နေပါပြီ။ဘာဘူးဘူးထုတ်ပြီးကျွန်တော်တို့ပြစ်မဲ့ခတ်မဲ့ဆိုပြီးတော့ဘုံနိုင်တို့လောက်မှကြင်ညာကျွန်တော်တို့ကလည်းလဲဟိုရှိမှကျွန်တော်တို့ရဲ့အနာဂတ်အဆင်ပြေမှာမို့လို့ကျွန်တော်တို့ကလည်းမဆင်ပြေနိုင်ကျွန်တော်တို့ကပြစ်ပြစ်ပဲဖမ်းမဲ့ဆိုလည်းဖမ်းခတ်မှာပဲ။စစ်စက်ညှိနှိုင်းသူတွေတဲကနှစ်ယောက်ကတော့ရွာသားတွေနဲ့အတူတူရှိနေသေးပါ။ကိုမြင့်ဦးကတော့ဘေးလွယာစီကိုပြန်လာဖို့ကြိုးစားခဲ့ပါတယ်ပူရာစုပူရာဖယ်ခြင်းဆက်ဆို9နာရီ45လောက်ကဆက်စုပူရာပဲစုပြီးချီတက်လာအဲ့ချိန်မှာသူတို့ချီတက်တဲ့လမ်းကြောင်းကအရှိကကလေးတွေတင်တယ်မိမတွေတင်တယ်သူဒိုင်းဖွဲ့ပေါ့ကွာပုံလင်းပြောမှဆိုသူကဒါချီရုံသဘောမျိုးလဲသူကထင်လိုက်တာပေါ့ချီရုံသဘောဆိုတော့ကလေးတွေဖယ်ခိုင်းမိန်းကလေးဖယ်ခိုင်းအချိန်မှာဝင်လာတဲ့အခါကျတော့ကျမရဲ့ပုံမှာစမ်းရင်ရှေ့တုန်းကဖြစ်တဲ့အခါကျတော့ကျမကိုအရင်တွန်းလဲတော်တော့ညောင်းတော့တွန်းလဲပြီးစီးရိုက်တယ်ရေလင်း၅ယောက်စီးရိုက်တယ်အောင်မဆန်းမလောက်ပါနဲ့မလောက်ပါနဲ့ဆိုတော့အောင်မဆန်းကိုတွန်းလဲပြီးစီးရိုက်တယ်။ဆက်လိုက်လက်ကျူွားတယ်။အဲကျမကတော့ခေါင်းလဲကွဲတဲ့တကောလုံးစစ်စစ်ညံ့ညံ့လဲရှိတယ်။ရဲတပ်ဖွဲ့ဝင်တွေကအင်အားသုံးပြီးစတင်တိုက်ခိုက်ခဲ့ပေမဲ့လို့လဲအချိန်သိမ့်မကြခင်မှာပဲရွာသားတွေဘက်ကအသာစီးရခဲ့ပါတယ်။ဖမ်းမယ်အောင်မလို့ကျွန်တော်တို့ကဘေးကပ်ပေးနေတာ။အဲ့ဒါကိုသူတို့ကမဖမ်းမနဲ့ကျွန်တော်တို့ကရိုက်တော့ကျွန်တော်တို့ကကာဝယ်တာပေါ့။ကောက်ွယ်ပြီးတော့သူတို့ဘက်ကအဲ့မှာရဲတွေကတနတ်တွေနဲ့ပေါ့ဝိုင်းပစ်တာပြီးတော့ဖောက်ဖောက်နဲ့ပစ်တာချက်ရီအာမနေဘူးတရားကြော်တယ်ကံမောင်မော်လဲရောက်လဲချိန်နေကြရအောင်အဲ့မှာတနတ်နဲ့ပစ်နေပါတော့ကျွန်တော်ရောက်တဲ့အချိန်မှာပဲအဲ့ရဲနဲ့ကျွန်တော်နဲ့ကတိတ်မကွာပါဘူး9လလောက်ပဲကွာပါတယ်သူနဲ့ကုန်နေတော့လို့အဲ့9လလောက်ကွာဝေးမှာကျွန်တော်တက်တက်ချင်းသူတနတ်3ချက်ပစ်လိုက်ပါအဲ့တနတ်3ချက်ရဲ့နောက်ဝေးဆုံးတစ်ချက်တော့ကျွန်တော်နှကောင်းလာပြီးတော့ထိသွားတာဒီနေရာလေးမှာပါအဲနောက်ဆုံးမှာတော့ရဲတပ်ဖွဲ့ဝင်တွေတက်ပြန်ဆုတ်သွားခဲ့ရပါတယ်ကံမောင်ဝန်မှာတော့ဒဏ်ရာတွေအများပြားနဲ့ဒေါသထွက်နေတဲ့ရွာသားတွေကြီးသာကြံခဲ့ပါတယ်ဒဏ်ရာရသူတွေကိုကယူဆိုင်ကုသရမယ်အချိန်ရောက်ပါပြီ28ယောက်တန်ရတယ်တို့ဘက်ကတော့အားလုံး19ယောက်တန်ရတယ်ဆေးုံစင်းရရပေါ့29ဒီမှာရတတာတယောက်ဒီဆုံးသွားပါတယ်ရန်ကုန်ဆေးုံမှာအဲ့ရနဲ့ပတ်သက်လို့လူတက်မှုဖြစ်ပါတယ်နောက်တစ်ခါဦးတရားဆောင်ရွက်သူအတင်းကျပ်ဓာတ်နဲ့ခုတ်တော့ပုံမှာ3-3လို့3-3လုံးလို့ဓာတ်နဲ့လည်းမှုတ်ကထားပါတယ်ဒါကတော့ရွှေနိုင်ငံကဒေသမများအကြောင်းပထမပိုင်းမှာနောက်ပတ်မှာတော့အာဏာပိုင်တွေကိုအန်တုရင်ဆိုင်ခဲ့ကြရတဲ့ရွာသားတွေဟာဘလို့တွေဖြစ်ခဲ့ကြသလဲဆိုတာကိုတွေ့မြင်ကြရမှာပါရဲတပ်သားတိုက်စုံးမှုနဲ့ပတ်သက်ပြီးပြစ်မှုကျူးလွန်သူတကယ်အစ်စမန်ကိုဖမ်းဆီးရမိဖို့ရဲတပ်ဖွဲ့ဝင်တွေရဲ့ပိုက်စိတ်တိုက်ရှာဖွေမှုတွေကိုလည်းတွေ့မြင်ကြရမှာပါရွာသားအချို့ဖမ်းဆီးခံရပြီးနှစ်ရှည်ထောင်ဒဏ်တွေချမှတ်ခံခဲ့ရပါတယ်ဒါပေမဲ့ရဲတပ်ဖွဲ့ဝင်တွေဘက်ကပြစ်မှုကျွလွန်သူတကယ်အစ်စ်မန်ကိုဖမ်းမိနိုင်ခဲ့သလားမဖမ်းနိုင်ခဲ့ဘူးလားဆိုတာကိုတော့စောင့်မျှော်ကြည့်ကြရအောင်ပါအကြံပြုချက်တွေပေးခြင်းနဲ့ဆိုလို့ရှိရင်ကျမတို့ရဲ့ DBB website ဒါမှမဟုတ် DBB Facebook စာမျက်နှာမှာတွားရောက်အကြံပြုနိုင်ပါတယ်နောက်အပတ်မှာပြန်လည်ဆုံတွေ့ကြရအောင်ပါ